อ่าจริงๆน้องว่าจันนรู้ว่าโอ้จันนรู้พี่เราได้อุตส่าห์เรียกโอ้พี่ได้ยินเนี่ยโอ้ที่เดียวสุดละพี่ได้ยินเนี่ยโอ้ที่เอาหนูพี่ได้เรียกพี่เดไม่ใช่เดียวจันนรู้พี่เราไปยังพี่ว่าอะไรแต่ที่เกิดจันนรู้ว่าพี่เราเนี่ยสกัดเรียกพี่ได้เรียกเสียยาละเว้พี่ได้เรียกเนี่ยมาสู้ละเลยพี่ได้เรียกมาพี่เราอยู่พี่ได้ส่วนจันนรู้ที่ไม่ใช่เฉยมาเว้ตัวพี่เราเนี่ยสกัดเรียกจันนรู้ว่านี่ละพี่ได้กูจะจันนรู้ว่าเป็นสังหารเนี่ยจันนรู้พี่ว่าละพี่ว่าเรื่องด้วยพี่ได้เรียกให้ทีเลยไอ้ดูมาเลยจันโอ้พันเมื่อซีเมื่อสูเลยจ่าเลยมาจันโอ้ว่าลูกว่าเลยด้วยจันโอ้กูจันโอ้เลยยองจีเลยจันโอ้กูจันโอ้เลยตัดทีเลยสีเลยพอรู้ด้วยฮารุนังว่าบิดูสีเลยบิดูยังชิมังฮารุสีเลยสูเลยโอซากูจันโอ้ว่าเจเจงวันจันโอ้ว่าเปียวลุยานะว่าบิดูดิฮารุชิมังมาเจดีเบเลยบิดูยังน้ามาดีเลยดีสีเลยสูเลยโอซาจงการมีการจูมีเลยจันโอ้ไอ้ลูกพี่เด็ดด้วยพี่ลุงพี่อะไรเนี่ยจ้าจันโอ้ตัดทีเลยมีไอ้สีเลยคู่จ่ารู้พารู้เลยสูเลยไอ้ดูมาพันเลยตะคู่ပြောရင်တခုဖမ်းတယ်ကျွန်တော်ကရှောင်းလွှဲပြီးကျွန်တော်အဲ့လိုလောက်ရတာပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ပြန်လဲဥစားအရင်အရသာရှိတယ်အရသာရှိတယ်ဒီဘက်ခေကြတော့တိတ်ပြီးမဖမ်းတော့ဘူးမဖမ်းတော့ဟိုကျွန်တော်တို့လောက်ရတာတွေကဘာကြောင့်မဖမ်းတာလဲအာကို့ဟိုကျင်တ်တဲ့အဖွဲ့စည်းမှုတို့ဘာလို့မဖမ်းတာမဟုတ်ဘူးဟိုဘယ်လိုခေါ်မလဲလူကျွန်တော်တွေကများလာတယ်မဖမ်းတော့ဘူးဆိုတော့မှလူကျွန်တော်တွေကနိုင်ငံရေးဆိုတဲ့ဥလာဥစ္စာတွေလောက်လာကြအရင်တော့နိုင်ငံရေးမလုပ်ရဲကြဘူးနိုင်ငံရေးပြက်လို့နေမပြက်ရဲကြဘူးအခုကျတော့မဖမ်းတော့ဘူးဆိုတော့မှဟိုဘွဲ့ရလည်းပြက်ဒီဘွဲ့ရလည်းပြက်ဆိုတော့ဟိုဘလို့ခေါ်မလဲကျွန်တော်တို့လုံးဝမဲ့ဥစ္စာကတန်မိုးလျော့သွားတယ်နေသွားတယ်အားနေသွားအားနေသွားတဲ့ကျွန်တော်တို့နည်းနည်းလေးကျွန်တော်ကလျှော့လိုက်တယ်တကယ်လို့များပြည်သူတွေကနေတကယ်လိုလားနေပြီးပြည်သူတွေရင်ထဲကနေပြီးတော့တကယ်ကိုပေါက်ကွဲကျင်နေပြီဆိုရင်တီလေးဒီအများတန်းရှိပါတယ်ဖန်းတာတွေစီးတာတွေတီလေးဒီမှာကြောက်ဖို့တဲ့ကြောက်တဲ့စိတ်ကျွန်တော်မှမရှိပါဘူးပြည်သူတွေရှိရတယ်မမမရက်တည်ပါမယ်တကယ်ဖန်းပြီလားဒီနေ့ဖန်းတယ်ဆိုမနေ့ပြန်တီလေးဒီပြက်လုံးတွေကျွန်တော်စတင်ပြီးတော့မောင်းတင်တော့မယ်ဆိုတာတီလေးဒီရင်တော့မှပြက်လုံးတွေအများကြီးရှိပါတယ်ကျွန်တော်ဆိုလိုချင်တာကအရင်နှုံးကမဖန်းဘူးဖန်းတဲ့အချိန်မှာအရင်နှုံးကဖန်းတဲ့အချိန်မှာအနုပညာကတော့တော်တော်များများကဘာမှမလုပ်ရဲကြဘူးလူကျွန်တော်ချင်းတူတော်မှာဟာတီလီတီရလူကျွန်တော်တို့တောင်းမပေါင်းနေငါတို့ကအဖမ်းခံရမယ်ဆိုတော့လူကျွန်တော်တွေအများကြီးရှိတယ်နံပါတ်တော့ကျွန်တော်ထုတ်မပြောပါဘူးအများကြီးပဲရှိတယ်ကျွန်တော်တငယ်ချင်းတွေပါပဲအခုကြောင့်မဖမ်းတော့ဘူးဆိုတော့မှသူတို့တွေကစဒီလိုဥစားကြီးလို့တော့ကျွန်တော်တို့ကတော့နည်းနည်းနောက်ဆုတ်ပေးနေလိုက်တယ်ဘာလို့အဓိကမကြသေးဘူးအဓိကကြတဲ့အချိန်မှာတီလီတီဘာလုံးလဲတီလီတီဘာလဲပဲလဲဆိုတော့ကျွန်တော်ပိတ်ကားပေါ်မှာကျွန်တော်ဆက်ကြည့်ပါအဲ့ကြရင်တီလီတီဒီအရင်တော့ကပြည်သူတွေနဲ့တသားတဲ့တသွေးတဲ့ဖြစ်တယ်လို့အဲ့ဒီလိုမျိုးအဓိကကြလာမယ်နေရာကြရင်အချိန်ကြရင်လည်းတီလီတီကတသားတဲ့တသွေးတဲ့ကြပါမယ်ပေးတက်ကျင်တဲ့လောက်တဲ့တီလီတီပြန်ပြီးတော့အယောင်ပြန်တင်ပြပါမယ်သူလူတွေကပြောတီလီတီဘွဲကွဲသွားလာတယ်ကွဲသွားပြီးတော့ကျွန်တော်တို့ကွဲသွားပြီးတော့ကျွန်တော်တို့7 plug ကိုကျွန်တော်ဖွဲ့စည်းတာမဟုတ်ဘူးကျွန်တော်တီလီတီလည်းမကွဲဘူးကျွန်တော်တီလီတီနဲ့လည်းကျွန်တော်ကားတယ်ဦးသေးသေးသေးနဲ့ပွဲတွေလည်းကားခဲ့တာအများကြီးပဲအခုကျွန်တော်အတန်းနေတော့နာတယ်ဘောနော် 7 plug နဲ့လည်းကားခဲ့တာအများကြီးရှိတယ်ဟိုကျွန်တော်ကတူတာလေးတွေကျွန်တော်ကပေါင်းလို့တယ်မတူတာလေးတွေကျွန်တော်ကခွဲလို့တယ်ဘာလို့မတူတာလေးခွဲလို့လဲဥမာဘောနော်ကျွန်တော်တို့ဇလန်းတွဲတို့ရုပ်ရှင်တို့ဆိုရင် producer တွေ director တွေကကျွန်တော်တယောက်တည်းခေါ်တယ်ကျွန်တော်တယောက်တည်းခေါ်ရင်ဟာကျွန်တော်လုံးပေါင်းကျွန်တော်ကျန်တဲ့ကျွန်တော်3သိရှိတယ်လို့ကျွန်တော်ပြောလို့ရတဲ့အခောက်တွေရှိတယ်ပြောလို့မရတဲ့အခောက်တွေရှိတယ်ဆိုတော့ဟိုအဲ့ကြတော့ကျွန်တော်အဝင်ကွင်ကြဖြစ်တဲ့လူကိုခေါ်တဲ့အတွက်ကျွန်တော်ဒီမှာတရုပ်ဆောင်နေတယ်သူလည်းထုံနီးတူဟိုဘက်မှာဇကားရိုက်တွေသူတို့ခေါ်ရင်လည်းသူတို့ဘက်သူတို့သွားပြီးတော့လှုပ်လှုပ်ကြတယ်ကျွန်တော်လည်းကျွန်တော်ဘက်ကျွန်တော်လှုပ်လှုပ်ကြပြီးတော့ကျွန်တော်တို့ကပေါင်းပြီးလုံးဝမဲ့ဥစားကြရင်လည်းကျွန်တော်အငြင်းကိုကျွန်တော်ပေါင်းပြီးကားတယ်ဇက်ကားတွေကျွန်တော်ပေါင်းပြီးရိုက်ရမယ်ဆိုတော့ရိုက်တယ်ဇလန်တို့တွေပေါင်းပြီးရိုက်ရမယ်ဆိုတော့ရိုက်တယ်အဲ့ဒါဘာလဲဆိုတော့အဓိကကတော့ကျွန်တော်တို့ဟိုဒါရိုက်တာနဲ့ပရိုဂျူဆာတွေပုံမှာမူတည်ပါတယ်ကျွန်တော်တို့တီးလေးတီးကိုတော်တော်လေးမြင်နေတယ်ဆိုရင်တော့ကျွန်တော်တို့ခေါ်ပြီးတော့ကျွန်တော်တို့ရိုက်ကူးကြပါလို့ကျွန်တော်ပြောချင်ပါတယ်အဲ့လိုပေါ့ကားစီကျန်တာဒီလေးဒီကိုငားတယ်လို့ 7 plug လည်းငားကြပါအခုဆိုရင်ကျွန်တော်ဟိုပွဲတော်တော်များကျွန်တော်ကားရပါတယ်ဒီလေးဒီနဲ့လည်းကားတယ်ကျွန်တော် 7 plug နဲ့လည်းကားတယ်ကျွန်တော်နည်းနည်းမတူတာလေးရှိတော့ဘူးနော်ဒီလေးဒီနဲ့ကြတော့ကျွန်တော်တို့ကတမျိုးလေးလိုင်းရတမျိုးလေး 7 plug နဲ့ကြတော့လိုင်းရတမျိုးလေးဆိုအဲ့လိုမျိုးလေးဆိုမတူတာလေးရှိတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဟိုဘက်ဒီဘက်ကဟိုပြေးလိုက်လွှားလိုက်ပေါ့နော်မတူဘူးပေါ့နော်ပြက်လုံးနေရစားမတူဒါပေမဲ့ကျွန်တော်ကျင်တ်တယ်ဘာလို့လဲဆိုတော့ကျွန်တော်ပညာလေးအများကြီးပိုရတယ်ဟုတ်ကျွန်တော်တို့ဒီခေါင်းဆောင်ခေါင်းတစ်ယောက်ရဲ့ตั้วยาနောက်ကိုကျွန်တော်ကလိုက်နေတယ်ခေါင်းဆောင်ကောင်းတယောက်ဖြစ်ရှင်နောက်လိုက်ကောင်းတယောက်ဖြစ်အောင်ကြိုးစားကြပါလို့ကျွန်တော်ပြောချင်ပါတယ်